င်္ဂလာပါဒီနေ့အတွက် unboxing လုပ်ပေးခြင်းဒါက unboxing လုပ်ပေးခြင်းဒါက Galaxy Tab S7 ဖြစ်ပါတယ် pre-order မှာထားတာဖြစ်တဲ့အတွက်ကျွန်တော်ဒါလေးလည်းဆောင်ရပါတယ်52ရပါတယ်ဒါက book cover keyboard နော်ဒါလေးရပါတယ် okay ကဲဒါဆိုကျွန်တော်ဖောက်တာပေါ့နော်ဖောက်တော့မယ်ဖောက်Okay. Okay. See you, Kwame. Okay. See Kwame right so. Wow. Copy. Đó sao vậy đây? Đó đâu? Hả? Đã. Seven. Okay, cái này mà. Thì có sẽ chỉ bảo mấy và lấy bảo đây nó buồn xa chiều charger vào đấy ta bảo là what này nó charger làm gì thế nào nó khu chứ mà bọn nó cho nó làm gì bảo cho nó mềm màu mà nếp hẳn vậy Okay,ထားပါတော့เนาะဒါလေးပါခြားပါတယ်ဒါပါလည်းမသိဘာလဲမသိဟောဟုတ်ပြီဟုတ်မှာ pen เนาะဒါကတော့เนาะကျိုး Okay ကျွန်တော်ဘာမှမပါတော့ထင်တယ်ထားပါတော့အဲ့ထက်ကျွန်တော်ဒါလေးကျွန်တော်ဖွင့်ကြည့်ကြပါမယ်ဟာဘာလဲမသိဘာအော်နေရလဲမသိဘာလဲလဲမသိရွှဲစုံရောင်းနေလဲလာမသိတော့မိုက်တာပဲဟမ်ပပလေးနဲ့papa lên này ở mày đây wow xe mày bà đây ok cái đó thì cho nó tab S7 trong lên này phiêu nó tab S7 trong này đó đó 11 inches for nó camera 30 megapixel đấy nó hobby nóဒါကကြတော့Snapdragon 865 Plus နဲ့လာရဆိုရက်အနေထားရှိတယ်လိုပဲเนาะ Okay ကျွန်တော်စိတ်ဝင်စားတာက45 watt charging ဗျာ45 watt charging哎呀，这样送人家了，对呀，我聊下去，他们你讲45没压了，我天哪，不要吧，叫他地差没得，我讲我好老的天哪，地讲啊，ဒါ45 watt charger တော့မဟုတ်တော့ထင်တာပေါ့နော်ထင်တာပြောရပါဘာမှလည်းမရေးထားဆိုတော့လေနော်ဒါအဖြစ်မသိကျွန်တော်စာ6ဖက်ကြည့်လောက်ကတော့ဒါဟိုပါပေါ့နော်15 watt လောက်ပဲဒါနော် fast charging support ပေးရတဲ့ဒါ fast charger ပေါ့နော်ဟိုတကယ်တမ်း45 watt 45 watt ကကြတော့ကိုယ်တက်ဝယ်ရမှာကျွန်တော်Huawei premium ဟိုဟာရှိရလေpremium charger ရှိရလေဒါမျိုးတွေပေါ့ဒါဆိုရင်တော့ကျွန်တော်ဒါ Huawei ကထုတ်တဲ့
premium charger ပေါ့နော် max က40 watts ဆိုတော့ AC ပဲဒါနဲ့ဆော်လို့ရတယ်ဘာလို့ဆိုတော့သူကဟိုဟာရတာ哦အနည်းဆုံးမဟုတ်အများဆုံး40 watt 45ပေါ့နော်45 watt super charge ရဆိုပေါ့နော်ဒါဟိုဘယ်လိုပြောမလဲကျွန်တော်တို့ဒီလိုမျိုးဘယ်လိုတက်ပါတီ charger တခုဝယ်ပြီးတော့ကျွန်တော်အသွင်းတော့ပုံမြန်ပါမယ်နားကြီးလိုက်တာအဲ့အတန်တွေကအရင်နားကြီးနေပြီအဲ့အတန်တွေကျွန်တော်ဒါလေးကိုဖွင့်ကြည့်ပါမယ်အေးဒီလောက်ဖွင့်နေရOkay, let's go. United Kingdom Day. And you guys agreement what I have a lot of minutes. Oh, Diane, Matero, me, hala. Okay, Canali, password tell me. Okay, Yabi. Đây. Ba mà cú gì mà xí bu. Don't copy. Tệ. Shut up. Oh, đó mà plastic. Oh, shut up xin này. Này nó skip luôn mẹ, skip luôn ba, alo skip luôn bảo mẹ. Ba mà xí để skip luôn mẹ, choose location này. Lao scanning này sắp vào qua khả năng skip được bạn skip anyway hiện đó smart tutor đã bảo lệ get recommend app by to down này làm gì con xa đau mà tôi thong trên này sao đau đi bà hobby S pen disconnected pardon S pen disconnected cả lại á pena cận nó cận rồi hết là mẹဟုတ်လားကြည်လားကိုရဒါရမကင်ဘူးမသိတော့ဒါပဲလုံးဝတကယ်မသိတော့နော်ဟုတ်ပြီကတိချနာတစ်ခုရှိရယ်note ထဲမှာထင်တယ် no အဲ့မဟုတ်အရေးကြီးတာတောင်းတာမပြီးနိုင်တော့လားမသိမပြီးနိုင်မစီးနိုင်ဒီလို Samsung app တွေမပါလာတော့ဘူးเนาะဘယ်ရောက်သွားလဲမသိအဲ့ပါလာပဲဒီမှာလေSamsung တော့ကိုရှာနေရဟာโอเคခွေရပေါ့နော်တွေးထိုးနေဟာအရန်ပဲပါပဲပြားကိုကားတက်ကြိတ်ထားလေရေးပေါ့အနီးကောင်းလား Hi လောက latency တော့နေဝိုင်းလုံးဝတကယ်ဟိုကကြာနာဘာမှမဆိုင်ဘူးကျန်ကျွန်တော်ဒီtablet ပေါ့နော် tablet ကျွန်တော်သုံးခုပါကျွန်တော်ဘယ်ထဲရလဲဆိုတော့ဆဆထွက်ချင်း tablet ပဲကျွန်တော်သုံးခဲ့ဘူးပါပြမယ်နော်ခဏဆောင်ဒါကကျွန်တော်ဒါGalaxy Tab ဒါ First series ပေါ့နော်
first series နဲ့ဒါအခုနောက်ဆုံး series ဘာမှကျွန်တော်ဟို plus တွေပါမဟုတ်ဒါတကယ်လုံးဝ pure ဟိုပါပေါ့ဘယ်လိုခေါ်လဲ tab s tab တွေပေါ့နော် tablet တွေပေါ့ဟို plus တွေပါမဟုတ်ဒါလည်းဟိုဒါဆိုရင်ဒါ tab s7 ဒါ pure ဟိုပါပေါ့နော် tab s ဒါနော် Galaxy tab 1ဒါ7ကျော်ဒါဒီလိုဖြစ်ကုန်ပြီနော်ဒီလိုဖြစ်သွားပြီပေါ့အဲ့ဒါပါပဲโอเคအဲ့ဆိုရင်အဲ့ဒါဆိုရင်ဒါကျွန်တော်နော်ထားပါပဲကျွန်တော်သိဘာမှမပါပါနော်အားလုံးအခုလောက်ဆိုရင်စိတ်ကျဉ်းလောက်ထင်ပါတယ်ကျွန်တော်လည်းဟို view လုပ်တဲ့အတူမဟုတ်တော့နော်ဘာမှမသိကြကျွန်တော်စိတ်ထင်ရရှောက်ပြောနေရပါဟိုလိုကြည့်ပြရတော့လည်းအများကြီးတင်ပါတယ်ကင်မရာမစိုးနော်ကင်မရာမစိုးဒီဟို tablet မှာပါကင်မရာဆိုတာဒါဟိုရိုက်ဖို့အတွက်တက်ဝင်ရဖို့အတွက်လုံးဝမတင်တော့ရဲ့ကင်မရာပဲဒါအပျော်လောက်ပဲမှတ်တမ်းလောက်ပဲရိုက်လို့ရဟာပါဒါဒီကင်မရာတချို့ရဒီ tablet ကြီးဝယ်ရတဲ့ဒီ tablet ရဲ့ဒီကင်မရာရှော့ပြီးတော့တက်ဖို့နေရိုက်ပြီးတင်နေကြတော်တော်စိုးပါရဲ့မဖြစ်သင့်ပါဘူးပေါ့နော်ဘာကြောင့်လဲဆိုတော့ tablet ကင်မရာဆိုတာဒါလုံးဝတော့ portable တကယ်ဟိုအတွက်ကိုဟိုကျွန်တော်တို့ဒီဖုန်းမှာပါကင်မရာလို့မဟုတ်ပါဘူးနော်ကျွန်တော်အဲ့လိုမဖြစ်သင့်ဘူးပေါ့နော်အဲ့လိုရှော့ရိုက်နေကျွန်တော်မကြိုက်တဲ့အရာပြောပါပါကဲဒါပါပဲနော်အကုန်လုံးကဒါလေးကိုကျွန်တော်ဝင်ကြည့်လိုက်မယ်ဒါရပါလေဆိုဟုတ်ပြီကဲကျွန်တော်တော့ဘာမှဖြစ်ပါနော် 1 year 2.5 Android version 10 okay ပါကျေးဇူးများတင်ပါတယ် tab 7ကတော့တော်တော်မိုက်သွားပြီလုံးဝဘာမှမဆိုင်တော့ကျွန်တော်ဒီ tab 1နဲ့ quality မဟုတ်ပါဘူးအင်းပေါ့ဗျာဒါပဲပြောအောင်ပေါ့နော်ကျွန်တော်ဒါပေမဲ့ကျွန်တော်ဒီကောင်သုံးနေဟာဆိုတော့အခုထိသုံးနေသေးပါပဲအရန်သုံးဝင်ပါတယ်ကျွန်တော်ခုနကကျွန်တော်ဒါဟိုဟာတချင်းတွေမှာတင်းကျွန်တော် notes ကြည့်ရညမိုက်ပါတယ် okay bye bye